မင်္ဂလာပါကျွန်တော်အခုပြောမယ့်အကြောင်းအရာကတော့ relay အကြောင်းပါ relay ဆိုတာကတော့ကျွန်တော်တို့အကြမ်းမြင်ပေါ့နော်လျှက်စစ်တန်လိုက်ပစ္စည်းပေါ့နော်သူ့ရဲ့အတွင်းထဲမှာ coin တစ်ခုပါဝင်တယ်ပေါ့နော်သူကလျှက်စစ်တန်လိုက်တန်းနဲ့သူက close ပုံစံပေါ့နော်အဖွင့်ပိတ်လို့ပြုလုပ်ပြီးမှာပေါ့နော်ဒီပစ္စည်းလေးကဒါဆိုရင် relay သင်္ကေတလေးမှာကျွန်တော်ဒီမှာ coin relay မှာကျွန်တော်တို့ coin ရဲ့ NCNO common ဆိုတော့ common ဆိုတော့ပုံငုံပေါ့နော် NC ဆိုတော့ normally close ပေါ့နော်NO ဆိုတော့ normally open ပေါ့နော် relay ကို power မပေးတဲ့အချိန်မှာဒီရဲ့ common က N လေးက NC မှာကတ်နေမယ် power ပေးတဲ့အချိန်မှာ NO သွားကတ်မယ်ပေါ့နော်ဒါက relay ရဲ့သင်္ကေတလေးပေါ့နော်ဒီရဲ့ coin ကို power ပေးတဲ့အချိန်မှာလျှက်စစ်တန်လိုက်ဓာတ်တွေဖြစ်ပေါ်ပြီးတော့ဒီ N လေးကိုဆွဲကတ်မယ်ပေါ့နော်ဒီဘက်ကိုကြည့်ရင်ပိုရှင်းပါတယ်ကျွန်တော်တို့ဒီမှာ coin လေးပေါ့နော်ဒီမှာ power မပေးတဲ့ coin ကို power မရောက်ခင်အချိန်မှာကျွန်တော်တို့ common က N လေးရပေါ့နော် NC မှာကတ်နေတယ် normally close မှာပေါ့နော် contact point လေးပါပေါ့နော်ဒီမှာ contact point လေးပါတယ်ဒါ spring လေးပေါ့နော်အဲ့ဒီမှာ relay ကို power ရောက်သွားတယ်ဒီရဲ့လျှက်စစ်တန်လိုက်တက်ရ dark နဲ့ဆိုအဲ့လို normally open ဘက်ကိုသွားကတ်တယ်ပေါ့နော်ဒီ N လေးကဒီ spring ဒီ N လေးကသွားကတ်တယ်ပေါ့နော်ဒီ power ကိုဖြတ်ထုတ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီ spring action နဲ့ပေါ့နော်ဒီ N လေးက NC ဘက်ကိုပြန်ကတ်မယ်ပေါ့နော်ဒါဆိုရင်ဒီမှာအဓိက spring N လေးရဲ့ရှင်းပြချင်တာပါဒါကတော့ relay ရဲ့သင်္ကေတလေးပါပြီးတော့ relay မှာကျွန်တော်တို့ ray gun ကိုပေးရတဲ့ပို့က AC ရော DC ရောရှိတယ်ပြီးတော့သူ့မှာ ampere မျိုးမျိုးရှိရပေါ့နော်ပြီးတော့ရွယ်စားမျိုးမျိုးရှိတယ်သူ့ body ပေါ်မှာပေါ့နော်ကျွန်တော်တို့ဒီရဲ့စာလေးရေးပေးထားတယ်ကျွန်တော်တို့ဒီမှာဒါဆိုရင်ကျွန်တော်တို့5 volt DC ပေါ့နော် coin ကိုပေးရမှာ5 volt relay ပေါ့နော်ဒီနှစ်ခုပေါ့နော်5 volt relay ဒီမှာဆိုရင်ဒီ body ပေါ်မှာကျတော့ဒီ relay body မှာကျတော့ကျွန်တော်တို့ coin ကိုပေးတဲ့ coin နဲ့တွဲ volt DC တဲ့320 ohm နဲ့အဲ့ဒီမှာဒီ coin ဒီ relay လေးက12 volt DC ပေးရမှာပေါ့နော်ဒါပေမဲ့ဒီ coin ကောင်းမကောင်းကိုမီတာနဲ့တိုင်း320ရှိရမယ်ပေါ့နော်ပြီးတော့ဒီ relay ပေါ်မှာပေါ့နော်ဒီမှာကျွန်တော်ပင်လေးပါဒီမှာ9ပင်ပေါ့နော်မျက်မြင်ကြည့်လိုက်ရင်တော့ကျွန်တော်ဒီလိုကြည့်လိုက်ရင်တော့ဒီပင်ကတော့ coin ကိုပေးရမယ့်ပင်ပေါ့နော် coin terminal ကိုတန်းသိပါတယ်ဒါကတော့ common ပင်ပေါ့နော် NONC ကတော့တစ်ခါတည်းပေါ်ပြထားတယ်ပေါ်ပြန်ဖတ်ရင်မီတာနဲ့လည်းတိုင်းလို့ရရပေါ့နော်ဒီမှာလည်းအဲ့လိုပဲကျွန်တော်တို့ဒီလိုကြည့်လိုက်မယ်ဒီလက်ပင်က coin ပင် common ပင် NONC ကရင်းရေးပေးထားတယ်တစ်ခါတည်းလေးကြာအဲ့မှာကျွန်တော်တို့ပေးထားတယ်ဒီမှာကျွန်တော်ကြည့်တဲ့အချိန်မှာ coin terminal ရဲ့ common ရဲ့ NONC ကျွန်တော်တို့ NONC မသိဘူးဆိုတော့ကျွန်တော်တို့ဟိုပါပေါ့နော်ဒီတချို့လေးတွေတော့ပေးထားတယ်ပေးမထားဘူးဆိုတော့မီတာနဲ့တိုင်းပြီးရှာလို့ရတယ်ပေါ့နော်ဒီ relay မှာကျွန်တော်တို့နှစ်မျိုးရှိတယ် electromagnetic relay နဲ့ SSR relay ဆိုပြီးတော့solid state relay ပေါ့နော် electromagnetic relay ကဒီဘောက relay ပေါ့နော်ဒီကောင်လေးပေါ့နော်လျှက်စစ်တန်လိုက်ပစ္စည်းလေးပေါ့နော် solid state relay ကကျွန်တော်တို့သူကခြေခံအဖြစ်အထဲမှာ auto covalent တိစောက်ထားတာအဝင်ဘက်မှာကျွန်တော်တို့ LED ကအလင်းလွှတ်မယ်အထွက်ဘက်မှာ photo transistor အလင်းကိုဆန့်လုပ်ပြီးတော့ဒီဘက်မှာလျှက်စစ်စီခိုင်းမယ်ပေါ့နော်ဒီရဲ့ SSR relay မှာ auto covalent အခြေခံပြီးထည့်ထားရပေါ့နော်အဲ့ရဲ့ SSR relay က၄မျိုးရှိရကျွန်တော် DC to AC ပြောင်းတဲ့ SSR relay ရဲ့ AC to AC ပြောင်းတဲ့ SSR relay ရဲ့ DC to DC ပြောင်းတဲ့ SSR relay ရဲ့ DC ကနေ AC to DC အဲ့လိုအသုံးပြုရပေါ့နော် SSR relay ဆိုမှ၄မျိုးရှိရကျွန်တော်တို့ဒီ solid state relay ကကျွန်တော်တို့အဓိကကတော့ဒီမှာ electromagnetic relay ရဲ့ solid state relay ရဲ့နှစ်မျိုးပေါ့နော်ဒီ relay ရဲ့အခြေခံသဘောတရားလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်